မလို့တာချင်းနေခမကြမှာအများအပြင်တာယာပါမယ်အနေဆုံးမူချိန်မှာ16ဒီဂရီစနီဂရိတ်ဟေဟုံမြို့နယ်ရန်ကုန်လောင်းနှုန်းမှာ3ဒီဂရီစနီဂရိတ်စီဦးတောင်မြို့နတ်ဆန်မြို့နယ်မိုင်းအင်းမြို့တို့မှာ4ဒီဂရီစနီဂရိတ်စီနဲ့ကျောင်းမဲမြို့နယ်မင်းတပ်မြို့တို့မှာ5ဒီဂရီစနီဂရိတ်စီတို့ဖြစ်ကြပါတယ်ဒီဂရီနေ့လည်းတနအာကွက်ချင်းမလို့တာချင်းနေခမကြမှာလေအများအပြင်တာယာပါမယ်
အနေဆုံးဘူးချိန်မှာ14ဒီဂရီစင်ဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့အတွက်ခမကြက်ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွေးပြည်နယ်တို့မှာနေရာကွက်ကြမှာနေရာကျကျဲမိုးတချို့ရွာနိုင်ပါတယ်ဒါမဲ့စနေတင်းမျိုးတွေအားလည်းများတွေ့မူလဝတ္ထာခမကြက်ကတော့နေပြည်တော်မှာတိတ်အသည့်တွေမှာတိတ်ထူတတ်ပါမယ်ရန်ကုန်တိုင်းဒေသကြီးမှာလည်းတိတ်အသည့်တွေမှာတိတ်ထူတတ်ပါမယ်မန္တလေးတိုင်းဒေသကြီးမှာလည်းတိတ်အသည့်တွေမှာတိတ်ထူတတ်ပါမယ်အချိန်ကမဟုတ်မိုးရွာနိုင်ပြီးသတိပေးချက်ဒီကနေ့နဲ့လည်းမြန်မာစံတော်ချိန်တနအိခွဲချိန်တိုက်ထွက်ချက်များရာအနောက်ဘက်မှရွေးရှားလာတဲ့လေပွေလိုင်းများကြောင့်၎င်းကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရိုးမှာလေနွေးများနဲ့တရုတ်ပြည်မကြီးပေါ်ရှိလေပြာကြီးရဝင်းဒေသမှာရွေးရှားလာတဲ့လေအေးများတွေ့ဆုံမှုကြောင့်၎င်း9ရက်2021ရက်နေ့မှာ9ရက်2021ရက်နေ့အတွင်းရှမ်းပြည်နယ်မှာနေရာစိစိကယားပြည်နယ်မှာနေရာကျကျနဲ့နေပြီးတော့သကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံရွာနေပါတယ်အကြံပြုချက်ပြည်သူများအနေဖြင့်အချိန်ကာမဟုတ်မိုးရွာခြင်းနဲ့အတူထချုံခြင်းနဲ့လျှက်စီးလက်ချင်းစားတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကြိုတင်သတိပြုနိုင်ပါရန်ကြံပြုအပ်ပါတယ်ရှင်။